설미, 야? 디 말에 설미에 보니 디 차봉에 디자리 매 보니 아블로 와믈레. 제 반에 조이나 하지? 응? 폰에 조이나 하지? 폰에 매 차이나우. 아빠 뷰 소리 하이요 뭐야 말아. 好，好的些，哎，铺面，哎嘛，肤色 cream 你来些。有说比较崩嘞，包年嘞；有说比较包嘞，哎，就那样嘛啦。好的的些。啊，那来比那标准那都快。好，哎边，哎嘛，肤色啊，full cream cream 做你来这些。边，full cream 做这边。啊，双面人也包嘞，你别背嘛。好。还不如打打也包也，起码包你了哟。三遍也没包你。俺们那 laptop 多少遍来着？laptop 不落的屁股米来了，我们第八个月俺生日吧。三遍，呀，把嘞，起码嘞，底下怎么一包包呢？底下那买那么好找，俺那里不落屁股哪里没自由嘿？俺生日吧。但，这边哦，交纳也写单的，把不了产品就不会帮你啊，那东西嘛。这多自家表的都不啊？啊，你甭跟我说了没有？哎，的确帮你呗，别报警了，娘子。Share screen 嘞，没得话题嘞，你 space 卡还没有一千多。啊，没呢啊，laptop 啊，困了没呀？路，laptop 困了没呀？路啊，不会没啦，不会啦，路没呀啦。讲背他了，laptop 背他了，加入栏目，laptop 怕别断了没得。边个边呢？困你的哈，困了没呀？路。俺呢，三遍呀啦，没呢呀？啊，讲个骗标，三遍呀啦，骗标啊，不，骗困了嘞，俺都没有骗你嘞。你那嘿？对，对。湖南人啊，领导很严，安全导游底下封杀他，路人帮你来上么地路，爱上么路封杀他，要问路亚来了，三地加把我做封杀他，你要说的话封不开了，江湖被封杀了呀，江湖封杀了，江湖为难了底下地路亚来的，姐夫，他说那南边北也有他。封杀他，安全导游领导很严封杀他，封杀不要问几下把我了，你嘛，那个路人来批评你来么地路走。切，这第二个方面，大家听啊，哎呀，的确，还是的确，的确，不毛包了啦，对吧？哎，蛮是流行的，的确帮你打了帮你包的，你比较慢了，的确啊，好啊，share screen 那个慢了，你都没有包啦的，我看哈，你都没有一百包呢，share screen 那没有哎，我啊，们也要的确，你都没有包了，当然不包的，当然我们也要。哎嘞，你以后 share screen 那个先包的了，的确帮你，没嘛，对着脸的，俺都里边包的，打了那哦，没的，的确，真哎呀，皮的皮确，俺都没明年包。马上要录的确，哎，下礼拜嘛，mouse 里有电了，比如哎嘛，我奶奶切了牙的包在庙里，沈阳庙里呢，包里还有内来些。慢慢的，慢慢，沈阳庙里那往后包嘛是的，好，的后确，包哎呀，好那个嘛啦。好，在地里包呢，说哎，在地里包 mouse 在录些嘛，哇哩，哎，这明年 mouse 里有说哎，沈阳庙里呢，包这些嘛是哎，里内来呀。沈阳庙里呢，好啊哩，哎好的，哎那里内来没喏？哎里包登记来着，meeting 呢，information 呢，哎路边一带。而且，哎呀，的确，你这边要那边的。原样那边，你妈 share screen 嘛，好不是咯？share screen 录进来呀没啦？啊，share screen 那进来没？叫我干嘛嘞？叫我干嘛？哎，share screen 录了先，包子都没有包你的，裤衩还都没有骗你的。啊，账户取关了有没？啥东西要买？账户取关了有没？你现在没那银行了嘞，没包肉，咱明天没那包而呢。且啊，rename 都录下来去。哎，咱们录的不的确，生意的嘛。啊，张光来我们得吃了，比如嘛，三天比如嘛，张光的，该好比。啊，我不都得拉比来嘞，俺嘞没念啊。哎呦，牛，attendance call 来我们。
အောင်ခန့်တော်ခုနကအောင်ခန့်တော်နဲ့လင်းတော်ဟင်းကိုဒီချက်ဖုံးဆက်တာအဲ့ဝင်းကြည့်ကြဦးလို့ဒီချက် laptop ကဘယ်လိုဖြစ်နေလဲမသိဘူးလို့သူတို့ကဖုံးမကင်တော့ငါအကြောင်းကိုပဲဖုံးဆက်လိုက်ရတယ်သမင်းစားနေကြတယ်နေပြီဟုတ်တယ်မလားဒီချက်ဟိုလိုင်းပိတ်ထားလို့လင်းတော်ဟင်းအောင်ခန့်တော်မြတ်ဖုံးကိုနောက်ကခွန်အားမဟုတ်ဖယ်ပေးလိုက်ဖယ်ပေးလိုက်အေးဟိုအာနောက်ဘူးတွေလာပြီလဲကြည့်လိုက်အောင်လဲသံပြညာမျက်စုဇူးဇူးမင်းတရာခင်ခန့်ညီညီတော့ခန့်ညီညီတော့ခန့်ညီတော့နဲ့ခွန်ကနေရလဲအများနဲ့မှားတယ်ခန့်မင်းညီနေရဒီလိုဆက်ခေါ်ပါဘာ။နောက်ပြီးစတော့မင်းအင်္ဒရာကနောက်ဒီကနာမည်လဲဆိုတော့ရှင်လက်ကြည့်ယူ။အကြီးအရင်တော့အဟောင်းပုံစံမျိုးပဲကြိုက်တယ်။သူအစ်စ်ဒီလိုလှုပ်ပေးလိုက်တဲ့ဟာတိတ်အဆင်မပြေဘူးကွာကြည့်ရတာ။I need a kind of amazing symbol my amazing symbol hope be amazing symbol to indra jong upo washi ဘူဘူမရှိဘူးเนาะဒီထဲမှာဒါအကုန်မဲ့တဲ့ဘူဘူရဲ့ရှင်လက်ဝေရောရှိလားသမီးရှင်လက်ဝေဟုတ်ရှိပါတယ်ချာရှင်လက်ဝေရှိရယ်เนาะဘူဘူကရှိလားဟဲ့ဘူဘူမရှိနေပြီလေတမှုလည်းမရှိဘူးเนาะဟုတ်ပြီတမှုလည်းမရှိဘူးဟုတ်ပြီအဲ့နဲ့ရောက်ပြတယ်ကျန်းဟုတ်ပြီရပြီကဲအဲ့ဒါဆိုလို့ရှိရင်ဘယ်တိရောက်သွားပြီလို့ဒီနေ့တင်တာ revision ပြန်လာပြောပါဦးဘယ်တိရောက်သွားကြပြီတော့တို့chapter ဘယ်လောက်ရောက်သွားပြီတော့ unit 3ပြီးသွားပြီ unit 3ပြီးသွား unit 4ပေါ့ဒါဆိုလို့ရှိရင်ရှေ့တက်မှတ်မှာရှိတယ်တဲ့เนาะ exam က7/24ရှိရတတော်တိဒါပေမဲ့ချက်ဘယ်နေ့ဘာဖြစ်ရမလဲအခုဒီတော့အေးအေးအဲ့တော့ဒီချက်ကလည်းစောင့်ပေးဖို့လိုတာလားမလိုတာလားအဲ့ဒါလည်းသိချင်တယ်ဒါကြောင့်ဒီချက်ចောင်းသွားအောင်ပဲចောင်းသွားလို့ရှိရင်လေ့ကြည့်လိုက်မယ်ဟိုစောင့်ပေးဖို့လိုလားဆိုចောင်းမှာဆိုလို့ရှိရင်ចောင်းမှာဆိုရင်ဒီချက်တို့လောက်ခဲ့တဲ့ចောင်းနေမှာဆိုလို့ရှိရင်တော့exam room မှာစောင့်ရတယ်လေအကဲမင်းကထုတ်တဲ့ဆရာမကမင်းကပုံစံနားမလည်ဘူးဆိုလို့ရှိရင်ဟိုဟာတိတ်ပြီးမထင်ရှားတာတို့မင်းကနားမလည်တာတို့ဘာလို့ဆိုလို့ရှိရင်လာမေးချတယ်လေအဲ့လိုမျိုး stand by စောင့်ပေးရတယ်မင်းကထုတ်တဲ့ဆရာမအခုကကြတော့စောင့်ရမှာလားမစောင့်ရမှာလား online နဲ့တကားမှမစစ်ဘူးဆိုတော့ဆရာလည်းနားမလည်ဘူးအဲအကြောင်းရောက်မေးကြည့်လိုက်ဦးမယ်စောင့်ပေးရင်တော့ပို့ပြီးတော့ကောင်းတာပေါ့ကလေးတွေကသိရမလားမရှင်းတဲ့ဟာတို့ clear မဖြစ်တဲ့ဟာတို့ဘာလို့ဆိုလို့ရှိရင်လေသူက typing error တွေဘာတွေရှိတတ်တယ်လေမေကွန်းက typing error ဆိုလို့ရှိရင်မေကွန်းထုတ်တဲ့ဆရာမမှာတော့ original ရှိတယ်ဆိုတော့လေအဲ့ဒါမျိုးပြောပြပေးလို့ရတယ်လေအဲ့တော့ဘယ်လိုလဲဆိုတာမသိဘူးဒါတော့အရင်ဆောင်ပွဲတွေဖြေခဲ့တုန်းကရောဆောင်ရလားဆောင်လားမေကွန်းထုတ်တဲ့သူကအရင်တခါတော့ကတော့ student survey တယောက်ကနေရနေပြီးတော့တကယ်လို့ကျောင်းသားမေးစရာရှိရင်ဆရာမကိုခေါ်လိုက်တယ်online ဆိုတော့လေကြည့်ရမလား stand by ရှိနေမှာ online နဲ့မှာရှိနေမှာအဆင်ပြေမှာနောက်ပြီးကျတော့ 1 and 1 hour ကို 1 and 1 hour မဟုတ်ဘဲနဲ့တနေ့လုံးယူပြီးဖြည့်နေလို့လည်းအဆင်မပြေဘူးလေဟုတ်တယ်မလားအဲ့လိုမျိုးတွေလည်းရှိတယ်လေအဲ့တော့ online system ကျတော့ဘလို့သူတို့ control လုပ်လဲပါလဲမပြောတတ်ဘူးတော့ကြည့်ရမလားမေးခွန်းကလေတောင်းနေမှာဆိုတနားကြီးပွဲဆိုတနားကြီးပွဲဖြည့်ပြီးလို့ရှိရင် answer အပ်ရတယ်လေဒီမှာကြတော့ online ဆိုတော့တစ်ချိန်လုံးဖြေနေမသိတာနှမ်းကြည့်ပြီးထောက်ချောက်ဖြေနေတယ်ဆိုအဆင်မပြေဘူးလေဒါဆိုလို့ရှိရင်
nó sẽ phi toa mà vô tiêu này tiêu cả ấy là nhiều chả là nhiều nhiều control lồng mà lấy vào lấy rồi mà tiêu ra cũng cho nó anh sau này hoa này về tiền à mình để chú về PDF này về tiền à mình để chú về ai mấy cái mấy quan mấy cái video xin mấy cái video nào cũng đi chứ nào đi này à Friday nó Dini, nào sau chân chân yu lo yam la. A tam bi doa bi zoo chin, nào sau ma, manapian, mania tia doa re, tret, chain tret. Yu bi lo yam la. Alo, alo, yên, the bọt yu nhìn yu lo chin it. A sáng tội chin yam bi yama, di chia. Benny lê tia. Dini, nào sau chain li. Nào sau chain thra, nanayan, it don't like where bi doa bi zoo chin, I don't like where an it yu. แต่บีจูไปเลยยามล่ะนี่หน่วยเฉยๆเฉยๆไอ้พวกตัวมีชื่อได้ป่ะอ่ะพี่ได้ตะมี่อ่าอังกฤษสาเฉยโหลเฉยๆนี่หน่วยเฉยอ๋อพูดเลยต้องไหนกวยพี่รู้อาจารย์บีบีเลยหอบพูดล่ะอ๋อโหติเช่พี่อ่ะตะมี่พี่อ่ะตะมี่เถอะว่ะเช่น้องซ้องเฉยๆเลยไม่เถอะเอ้ามาๆน้องซ้องเฉยๆอยู่เจนน่ะมะหอบน้องซ้องเฉยๆกูเต็มพี่ได้เฉยๆมาต้องไหนกวยพี่ตัวเรามาน้องไปอยู่เจนน่ะดิเช่อ๋อไอ้สุยาไปจ้ะ ตะมี้อ่ะย่าเลยสุดแล้วเจนเนี่ยหลูเดียวบาติชินนี่สิแล้วบาเลยตายเดี๋ยวบานี่เลยอ่ะใช่ๆใช่เอาบีนี่น้องให้ย่าเลยเมซินซินก็ก็เจตะมี้งาหน่ายจาลุษินเนาะตะดันสิ3หน่ายกวยเลหน่ายกวยงาหน่ายสุดหน่ายกวยไปเตรียมไม่รู้ขึ้นเลยอ่ะตะมี้อ่ะเรฟิชั่นแม้ต้อมมาบาดิเช่อะติดแล้วเตรียมมาหมดบ่าว ตัวชุกคลีเนี่ยจ้องไปแยกมาสาดิลุกท้าชาไข่นี้ဆိုแล้วสาเมเด้ออนไลน์อ่ะนี่ပြီးတော့အောင်ကန်းတော်ဆိုလဲမေးတယ်နားမလဲတာအဲ့လိုမျိုးလေးတွေကျန်တဲ့လူတွေရောစာကြည့်ထားကြရလားဝေး yes แกอ่ะโซอารมณ์ตะบ้าจุลาน้าซ้องเฉยอยู่มานะต้องไหนควยเอาไปอูต้องไหนควยอ่ะนี่เลนไหนมาซะไหนวะแล้วน้าฉินเลยรู้တော့ไม่อยากอูบาพี่เลยโซดิเฉ่มาเลยซาตินเสียอ่ะสิเดต้องไหนควยอ่ะนี่ซะพี่รอ5นาทีที่บ่ย้ํามาอยู่ลูกย้ําไปเฉยย้ําเหมือนเนาะเอาบีเมนน่ะกินย้ํามะล่ะพอดิเฉ่ต้งมาไอ้อ่ะเปลี่ยนอันใดสิไปอันใดสิได้เด้ ဟုတ်တယ်ချက်အဲ့ဆိုမင်းညာခင်မရဘူးပေါ့ခန်းကြီးတော့အဲ့ဒါ၄နိုင်ွယ်ကြရင်တော့တန်းရှိသေးတယ်အာအခုအချိန်မဟုတ်ဘူးဆိုရင်တော့အစင်ရတာတိတ်မပြေပါဘူးဟုတ်တယ်ကလေးတွေကဟွန်းငါဘယ်လို့လုပ်ရမလဲအဲ့ဆိုဒီတစ်ချိန်ဒီချိန်ဒီတိုင်းပဲလှစ်လိုက်ရမလား แกอ่ะเนี่ยไปเฉิงตลอดจ๋าเนี่ยพี่บรรณมิตรเนี่ยสักแต่มิตรเราพี่ตามีลงมาลงมาลงมาอ่ะส่วนรู้สิตะบอดทุนนี่แกอยู่พี่แล้วเฉิงกงกันนี่อยู่จ้องเตียนอ่ะมะเตียนอ่ะมะล่ะสะตินส่วนรู้สิแล้วตินมั้ยต้องไหนควยจ๋านะเฉิงเราไม่ย่าတော့อึดตินมั้ยเมียพงกูไม่รู้ตบอย่าเลยเชตายายเนาะก็หนาวไปอายอายเลยเนาะเอ๋เอาพี่แก Chapter 4 ဘာပြောထားလဲဆိုတော့ chapter 4အားလည်းမတ်စကပစစတီအန်တိုင်းနဲ့ဟုတ်ပြီအဲ့တော့လာဒါလေးတွေကတော့လွယ်လွယ်လေးတွေပါအဲ့တော့walk example 4.1 page number 34 constable page number 34 walk example 4.1 a rose gold necklace weigh 20 grand နဲ့အဲ့ necklace ရဲ့ weight က 20 grand ရှိတယ်တဲ့ Necklace is made from 75% gold, 25% copper, and 4% silver. What is the mass of copper in the necklace? Copper is mass ko ti chin le de so raw er ko khana ni di ma yu lai mu san bi ye a chang ni pyet tha raw like ko like nai ya la sa o chi tha ya la ye เอาเปลี่ยนโน้ตจิได้จ้างไปอ่ะมาเปลี่ยนจิท่าล่ะเมียเสียไม่ရှိล่ะเอาเปลี่ยนจิได้เฉยเอ้ยพี่ออพี่ออเออแล้วเนคเลสแกเวทก็
weight လို့သုံးထားတယ်နော် mass လို့မသုံး weight လို့သုံးထားတယ်ဟမ်ဟာကွန်ပျူတာကိုလုံးဝမကျွမ်းကျင်ပါဘူးစတင်တာပဲကျွမ်းကျင်တယ်ကွန်ပျူတာမကျွမ်းကျင်တယ်ဆိုအချက်မှာတော်တော်အခက်အခဲရှိတယ်ဒီနေ့ကဆိုဘယ်လိုမှဖွင့်လို့မရ fingerprint ကြီးကဘယ်လိုမှဖွင့်လို့မရအဲ့ဒါနဲ့မင်းက fingerprint ရောဟိုဟာပင်တို့ဘာတို့အကုန်လုံးထောက်ခိုင်းရတယ်ကွန်ပျူတာဆိုင်ကိုသွားပြီးအဲ့ဒါတွေမဖွင့်မဲနဲ့ဖွင့်လို့ရအောင်လုပ်ပေးပါဆိုပြီးလောက်ခိုင်းလိုက်တော့လေတခါပက်တန်ကတစ်မျိုးဖြစ်သွားပြန်ရောပက်တန်တစ်မျိုးဖြစ်သွားပြန်တယ်ဒီချက်ကမကြိုက်ပြန် necklace က weight ကဘယ်လောက်လဲဆိုတော့ 20g နဲ့အဲ unit ကလေးတွေသတိထားမယ်နော်သူမေးထားတာ copper ပဲမေးထားတယ်ဒါကြောင့်မလို့ copper ပဲရှာကောပါဘယ်လောက်ပါ percentage ဘယ်လိုပေးထားလဲဆိုတော့ cop 21% ကောပါမိခုလည်းတေချာဖတ်အောင်เนาะကောပါအနောက်က 4% ကိုယူလိုက်ရင်တေးပြီเนาะမှားပြီ 55% gold, 21% ကောပါလို့ပြောထားတာကောပါ 21% ပဲအဲ့တော့ကောပါရဲ့ mask ကိုလိုချင်တယ်ဆိုလို့ရှိရင်ကောပါရဲ့ mass ကိုလိုချင်တယ်ဆိုလို့ရှိရင် 21% ကို change into fraction 21 divided by 100 percentage ကို fraction ပြောင်းလိုက်တာ multiply by အဲ့ necklace က all together necklace ကဘယ်လောက်လဲဆိုတော့20ဒီလိုမျိုး walking ကိုပြမယ်ဒီလိုရုပ်မယ်အဲ့တော့2နဲ့10နဲ့ cancellation လုပ်တော့5အဲ့တော့5 fours က21 divided by 5ဒီလိုရမယ် 21 divided by 5ကိုတစ်ခါထပ်ပြီးတော့စာ21ကို5နဲ့စာတော့5လေးလီယာ20ဒသမထိုး3ရတလုံးထဲတော့5နဲ့လီယာ30 4.2g ဆိုတာဒီလိုမျိုးရသွားအောင်နောက်တစ်ခါကျတော့ B ကဘာပြောထားလဲဆိုတော့ about ဒါက A ရဲ့ answer B ရဲ့ answer B ကဘာမေးထားလဲဆိုတော့ a bottle of medicine for 0.3 liter The instruction on the bottle say take 2 5 mL spoon 4 times a day. Spoon 4 times a day. အဲ့တော့သူကဘာပြောထားလဲဆိုတော့အဲ့ bottle ပေါ်မှာတဲ့ရေးထားတာ take 2 5 mL. အဲ့ဒါအရေးကြီးတယ်. Take အဲ့တော့ underline လေးထားတာ take 2 5 mL spoon 2 5 mL spoon 4 times.ဒီလိုပေးထားတယ်အဲ့လိုပေးထားတဲ့အတွက်ကြောင့် how many days will a full bottle of medicine last အဲ့တော့ spoon ကတနေ့တောက်တဲ့ဟာကိုတနေ့တောက်တဲ့ဟာအရင်ချာ for 1 day အတွက်ကိုအရင်ချာတနေ့အတွက်ကိုအရင်ချာမယ်ဒီစိတ်မဲ့နေရကိုကြိုက်တယ်လို့ရေးလို့ရတယ်နော်ကိုနားလည်တယ်လို့ရေးအမှထားရရအလွတ်ချက်ဆရာမလို့ for one day တော့ဘယ်လိုရှာမလဲဆိုတော့2 5 mL 4 times ဆိုတဲ့အတွက်ကြောင့်၄ချိန်တောက်တယ်တစ်ခါတောက်ရင် 5 mL နှစ်စွန်းတစ်နေ့ကို၄ချိန်တောက်တယ်အဲ့လိုမျိုးအရင်ရှာလိုက်တယ်အဲ့လိုမျိုးအရင်ရှာတော့5 2စာ10 10ရဲ့ 4 ရဲ့မြောက်တော့ 40 mL ဒါတစ်နေ့တောက်တာသူလိုချင်တာက numbers of days ကိုလိုချင်တာdays ကိုလိုချင်တယ်ဆိုတော့ double မှာဆန်တာဘယ်လောက်လဲဆိုတော့ 0.3 liter 0.3 က liter တနည်းတော့တာ 40 mL unit ကမတူတွေ့လား unit မတူရင်စားလို့လည်းမရအောင်မြှောက်လို့လည်းမရအောင်ပေါင်းလို့လည်းမရအောင်နှုတ်လို့လည်းမရအောင်အဲ့တော့ဒီမှာဘယ်လိုလုပ်မလဲဆိုတော့ဒီ liter ကြီးကို 0.3 liter ကို ml ပြောင်းပြောင်းဘယ်လိုပြောင်းမလဲဆိုတော့ 1 liter is equal 1 liter is equal 1000 ml ဒါအလွတ်ချက်ထားအောင်relation တွေကိုအလွတ်ချက် 1 liter ဆို 1000 ml ဆိုတော့ multiply by 1000ဖြစ်မယ်အဲ့ဒါ multiply by 1000ဆိုလို့ရှိရင်
ဆိုရင် exercise 4.1 ကိုကြည့်ဘယ်ဟာနားမလဲတာရှိလဲလို့စံပွဲမှာ 0.3 ရနေပြီးတော့ 300 ကိုဒါလိုက်ကျောင်းနိုင်တယ်ဆိုလို့ရှိရင်ဒီခါလေးရေးချလိုက် 300 ml divide by 40 လို့ရေးလိုက်ဒါပြီးလဲဆိုတော့ 1 liter မှာ 1000 ml ရှိတယ်ဆိုတာကိုသိတဲ့လူကဒီခါလေးအဖြေကိုရေးချလို့ရတယ် I mean 0.3 liter divided by 40 ml is equal 7.5 days လို့ တော့ တခါလေး ထုတ်လို့မရဘူး เนาะ unit ကို change ပေးရမယ် တူအောင် လို့ တော့ change ပြီးတော့ မှ စားပေး အဲ့လို လုပ်ပေးရမယ် ခဲ့ ဒီ ပုံစံမျိုး မေးလာခဲ့သည် ရှိတော့ ပြောပြလာတာ exercise 4.1 number 1 အတူတူပဲ number 2 လည်း အတူတူပဲ အဲ့လိုမျိုး number example instruction leo line take 2.5 ml spoon 3 times take 2.5 ml so 5 multiplied by 2 multiplied by 3 4 times so 4 5 times so 5 take 3 ml so 3 o 5 ml ne mya ne 2 3 4 ne mya ala leo analyze ta pi lo ma teacher twet pe me no unit ကို တရိ ထားပါ ဆောင်ပွဲမှာ unit တွေကို အခုလောက်ဆို စာဖတ်တော့ ပြီးပြီလေ သူပါလေ အခုမှ စာဖတ်နေလို့ရှိရင် မမှီတော့ဘူး เนาะ teacher revision လား မှီခြင်းမှမှီ ဘာဖြစ်လို့လဲဆိုတော့အချိန်ကမရှိတော့ဘူးသူတို့က13 14 15 13က Friday ကြတယ်13က Friday ဆိုတော့13ကစာသင်လို့မရတော့13က စာသင်လို့မရတော့ဆိုတော့ဒီချက်က3ရက်ပဲရှိတော့မယ် Tuesday Wednesday Thursday 3ချိန်ပဲရှိတော့ဘာလို့လဲဆိုတော့ Monday ကကလေးတွေမရှိဘူးဟုတ်တယ်မလား ဒီ session ကမန်းဒေးမရှိဘူး မန်းဒေးမရှိတော့ Tuesday Wednesday Thursday ပဲသင်လို့မရတော့ဘူးသူကအဲ့လိုရှိတယ်အဓိကပြောချင်တာကလေသိလားစံမေးပွဲမှာဖြည့်ပြီးလို့ရှိရင်ကို answer ရဲ့ paper ရဲ့အပေါ်မှာနာမည်ကိုလုံးဝမမေးပါနဲ့နော်နာမည်မထည့်ရင်အဲ့ဒါအမှတ်မချစ်ဘူးအဲ့ဒီခလေးကကြပြီပဲဟုတ်ပြီနော်နာမည်ကိုလုံးဝမမေးနဲ့တော့ကိုနာမည်ကိုထည့်ဖို့
အားမလို့ရှိရင်ကိုရောကုန်မယ်အဲ့အမှတ်ချက်တဲ့အချိန်ကျရင်အုံနောက်အစားမခံဘူးဒီချက်ကိုနာမည်ကိုဒေတာပေါက်ထည့်ပါ homework တင်တယ်လို့မျိုးနေမှာပေါ့ PDF ဖိုင်ရဲ့ဟုတ်တယ်မလားဒါမဲ့အချိန်ကိုဘယ်လို control လုပ်လဲဘယ်လိုပြောသေးဘယ်လိုပြရမှာလဲဆိုတာဒါလေးပါလေဘယ်လိုဘယ်လိုပြရမှာလဲတော့မပြောသေးဘူးအေးမပြောသေးဘူးအဲ့ဒါဒီချက်လည်းသိချင်တာငါ online ကိုတခါမှဆံပွဲမဖြစ်ဘူးအဲ့ဒါအမှန်ပြောတာကျောင်းမှာပဲဆံပွဲစစ်ဘူးကအဲ့တော့ဒီအတွေ့အကြုံမရှိသေးဘူးတကားမှာ online တွေ့အကြုံဆိုတော့တနားကြီးခွဲကိုဘယ်လိုဖြတ်တောက်မလဲမသိဘူးသူတို့ကတနားကြီးခွဲနဲ့တင်ရမှာသားတို့ကအချိန်အကြာကြီးယူထားလို့လည်းအဓိပ္ပာယ်မရှိဘူးမိကုန်းတစ်ခုဘယ်လောက်ဖြေနေလဲဆိုရင်ဒီချက်တော့ကွက်တီပဲတနားကြီးခွဲနဲ့မိကုန်းနဲ့ညံ့ညံ့ဖြေနိုင်မှရမယ်ဆိုင်မြင့်ညာဟဲ့ရလို့ကြားလို့လားမရှိတော့ဘူးလားမသိဘူးရရှိတယ်တချက်အတန်လေးပါလေပေးဆမ်းပါမလေးနော်ငါလုတ်ချင်တယ်တကယ်ပဲနာမည်ကိုတက်မယ်နော်ဆိုင်မြင့်နာမည်တက်မယ်ယူနစ်တွေကိုသတိထားအချိန်တနိုင်ပွဲအတွင်းမှာပြီးအောင်ပြင်မယ်နော်ဟုတ်အေးအဲ့သတိထားပါသေးသေးချာချာဖြေအမှတ်ကောင်းအောင်လည်းဖြေအောင်အကောင်လုံးအမှတ်တွေကောင်းတာပဲလိုချင်တယ်ဒီတော့တင်ထားတာအာကိုပေါက်တော့မယ်တင်ထားတာအမှတ်တွေမကောင်းဘူးဆိုလို့ရှိရင်တော့ငါပက်လက်လန်ပါလေတေချာပြေမေးခွန်းတေချာဖတ်ဟုတ်တင်တင်ထားတဲ့ဟာတွေတည်းကပဲမေးမှာပဲဘာမှမစောင့်ဖဲရတော့မဟုတ်ဘူးဟုတ်ဒါဓာရီပဲ thinking ကအတူတူပဲ walking နဲ့အတူတူပဲအဲ့လိုမျိုးတွေပဲတွေ့ရမှာပဲတေချာပြေတေချာစဉ်းစားပြီးပြေဟုတ်statement လေးတွေထက် step by step ပြ walking ကို revision မှာမတက်လိုက်ရတဲ့တို့ကြောင့်တေချာမှားနေတာ show your walking step by step เนาะဟုတ် teacher step တွေမကျော်နဲ့ step တွေကျော်ရင် step အတိုင်းကိုအမှတ်ပေးမှာ step ကျော်ရင်သွားပြီပဲဒါအမှတ်ရော့သွားမှာအလိုလိုနေရင် final answer လေးပဲကောက်ထိုးပေးလို့ရတော့မရဘူးเนาะဘာဖြစ်လို့လဲဆိုတော့ calculator ပေးသုံးထားတဲ့အတွက်ကြောင့်စံပွဲမှာ calculator ကိုပေးသုံးထားတယ်အဲ့မဲ့ step တွေကိုတစ်ခုချင်းစီကိုပြပါလို့ပြောထားတယ်။နေကောင်းမှကိုကရေးထားတယ်အကုန်လုံး။အဲဒေချာအတွက်။ကဲအဲ့ဒါနောက်တစ်ခုသွားရမလား။ဒီချေ။ distance time speed ။ဒီချေ။ဟေးတာပြော။ဟိုတာမနီးကပြောတယ်လို့မင်းတွတ်ရင်ရောရတာချေ။ရတယ်ရတယ်။တာဟိုအဟိုဗာလဲမိုင်ကိုတစ်ခါတည်းမီတာကျောင်းလိုက်တာလေဟုတ်တယ်မလား။ဟုတ်ချေဟိုတာဟိုတွတ်ရမဲ့ခန်းန်းတွေကိုထည့်ပြီးတော့တစ်ခါတည်းအဖြစ်ကျေရတယ်ရတယ်ရတယ်တွေ့ရမယ့်ခန်းန်းတွေဟုတ်အောင်ပေါ့နော်ဒီအမိုင်ကနေပြီးတော့ 1.6 နဲ့မြောက်မြောက်ပြီးလို့ရှိရင် 1.6 ကကီလိုမီတာဖြစ်သွားပြီတခါ 1000 နဲ့ထပ်မြောက်ပေးလိုက်အဲ့ walking ကိုအဲ့လိုမျိုးပြလိုက်ပြလိုက်တယ်ဆိုလို့ရှိရင်ရပြီအဲ့ဆိုရတယ်နော်step by step ပြကြရမလို့တခါမိုင်ကြီးကိုကီလိုမီတာတခါဖွဲ့ရတော့မှကီလိုမီတာကြီးကိုတခါမီတာတခါဖွဲ့အဲ့လိုလုပ်ကြရမလို့ရတယ်တခါတဲ့ debate ပြအကုန်လုံးရတယ်လက်ခံတယ်နော်ဒါပေမဲ့ walking တော့ပြဖို့လိုတယ်โอเคမပြပဲနဲ့မိုင်ကနေကီလိုမီတာတစ်ခါရဲ့ဖြစ်သွားတဲ့ဟာကိုဒီလိုမျိုးပေါ့ဒီလိုမျိုးပေါ့ဒီကနေပြီးတော့ဒီမှာဒီမှာ 0.3 လီတာနေပြီးတော့ဒီဟာကြီးကိုတစ်ခါရဲ့ရောက်တော့ဒီဟာကြီးတစ်ခါရဲ့ရောက်သွားတာဒီလက်ခံသေးတယ်ဒီဟာတော့တစ်ခါရဲ့ရောက်သွားတယ်ဆိုရင်လက်မခံဘူးဒီကနေပြီးတော့ဒီအထိကိုပြဒီအထိကို ml ဖြစ်သွားတဲ့အချိန်ကြီးကိုပြဒီ step ကိုကြော်သွားရင်ရတယ်လက်ခံနေဒီ step ကိုကြော်သွားရင်ဘာဖြစ်လို့လဲဆိုတော့ဒီဟာ1လီတာ 1000 ml ရှိတယ်ဆိုတာတိလို့ဒီအပြင်ရတာပေါ့ဒီအထိလက်ခံတယ်ဒါပေမဲ့ဒီ step ကနေပြီးတော့ဒီဟာရခိုင်ရတာလေဆိုရင်လက်မခံဘူးသဘောပေါက်တယ်နော်ဒီချက်ဘာပြောချင်လဲဆိုတာကဲအဲ့ဒါဆိုနောက်တစ်ခုသွားရမလားဆမ်းပြေမေးခွန်းမရှိဘူးလားငါ့ကိုအပုတ်စီတော့မမင်းနဲ့နော် revision သွားနေတာအဲ့ဆိုလို့ရှိရင် 4.3 example 4.3 ကိုသွားမယ် example 4.3 ကဘာပြောထားလဲဆိုတော့ page number 36 page number 36 example 4.3 သူကဘာပြောထားလဲဆိုတော့ဒီ chapter မှာဘာသိရမလဲဆိုတော့ distance ကိုလိုချင်လို့ရှိရင်ဖော်မြူလာလေးတွေကိုမှတ်ထားအောင်စမ်းပြေပြန်ချက်ထားအောင်
This time we'll learn to use speed multiply time. This time we'll learn to use Italian. You know what? You don't know how to use it. How do you know? How do you know how to use it? You know, you can use it. You can use it. You can use it. You know, this time you'll learn to use the speed and time and multiply it. How can you multiply it? This time we'll learn to use it. Okay, now time we'll learn to use it. Distance divided by speed. แต่เราค่ะที่แบบก็โลจินเนสโลชินที่แบบก็โลจินเนสโลชิน distance divided by time ไอ้ triangle ปุ่งนี้เนี่ยจะทำอะไรอย่างได้ตัวรู้จักทำ distance is equal to speed multiplied by time ที่พอมีเราตีมาอย่างมันจะจบแล้วเราค่ะจ้าเรา relation นี่เลยจี้อย่างนึง relation นี่เดียว one minus equal to 1.6 kilometer. That means when the bus arrives at 12 miles. That is the average time. 1 kilometer is equal 1,000 meter. The relation is mean. The bus arrives at 12 miles. That is the average time. Hey, the bus arrives at 12 miles. It takes almost 3.14 hours to drive a distance of 273 kilometer. Walk out his average speed. Beta time beta. Time beta, but I'll let it off. 3.14 hours. Our dog is not yet. Now the car is distant beta. Beta a little tiny. Be a mean out ye. 273 kilometer. Meta speed go meta. Kilometer beta, hour beta solution. I speak a unique banetramalis raw, kilometer per hour netrama. Error, do a formula of chai like distance is equal to, you know, your yellow yard step by step. Distance is equal to speed multiplied by time. Error, speak login as solution. Debugger login as solution, DT over with a polite, debugger polite, debugger poem, look at our message, distance divided by time. แล้วเมื่อเยเลยาไอ้ที่เช่นนี่ท่านจะรู้ดีรู้ทรายเงาปงลิ้นเนี่ยจะท่านรู้ชี้ดิสเซนต์อ่าสปีดสี่กว่าดูดิสเซนต์ดับไปดับไปไทม์ส่วนที่ความยาวเราจะคาดได้ใช่ยังไงยาที่ฮะอโปอโปเบียบยาละไม่ที่เหตุคลีวที่อย่างลูกเบียบยาละดิสที่ความยาวเราจะคาดได้ใช่ยังไงใช่ยังเบียร์สามสี่ชั่วโมงเลยสปีดสี่กว่าดูดิสเซนต์อ่ะ 273 ทั้งกับเราเลยสิโร่4 3 2 4 1 1 4 2เนาะ 13 13 หมายข้อดีเราเลือกไปยังไหม13หมายข้ออาวะอินบรอบาเพ่13หมายข้ออาวะอินบรอบาดีเราเพ่ยังไหมดีเราเพ่ยไปยังมาแล้วเราค่ะจ้าเรา273ซ้ำเบียดในชาติไหมเนาะ273ใครอยากจะเป็นเช่นใคร273อยู่อันนั้นแต่ที่หมายข้ออีเนี่ยซาลุมยาวด้วยไอ้จะเป็นเช่นใครอยู่มาที่เป็นเช่นใครเปล่า ยาวมีโลชินดีเซลแกนเฟรชเนี่ยเช่นชาเป็นทางสุดแรกเรื่องฟ้าป่อยาวตามเองแต่ที่เงาเอาอยู่ตามเองที่เราพิจารณาที่เราพิจารณาเรามาอันซาบลูเลสเรา273กิโลเมตรต่อชั่วโมงแต่ที่เนี่ยซาถ้าสุดแล้วเปล่าอย่าเลยสุดแล้ว84กิโลเมตรต่อชั่วโมงเลยที่เชื่อเรามาพิจารณาพิจารณาคุยเลยไม่ยอมยินดูเซเวนทรีโอคนเนี่ยไม่ยอมไม่ยอมแต่ที่เนี่ยซาที่84กิโลเมตรต่อชั่วโมงอะไรได้สปีกูชาเนี่ย น้ำเลยจ้ะไม่ใช่เนาะถ้าปกติหนีมาซาด้วยอะไรกันอีดีอะไรเนาะอีดีอะไรได้ใช่ไหมอะไรกูว่ามาเบียร์ทานเลยสิ Katie is an 800 meter runner. She runs at an average speed for 6 meters per second. Speed is meter per second. How long does it take her to run 800 meter at this speed? Give your answer in minute and second. Error time will show. Beta la, ba beta le zero. D O beta le number B. Distance will beta le. Blah lo beta le zero. D O beta le 800 meter le. แล้วถ้าเกิดจะเรา speed ก็เป็นเท่าไหร่ 6
meter per second ဒီလိုရေးမယ်နော်စာရင်းနဲ့မရင်းနဲ့ဒီလိုမျိုးရေး meter per second ဒီမှာ meter ပေးထားတယ်ဒီမှာ meter ပေးထားတယ်ဆိုရင်ဒီနှစ် change ရမလို့ရတဲ့ဟာဘာနဲ့ရမှာလဲဆို second နဲ့ရမှာ second ကို number အများကြီးနဲ့ရလို့ဖြစ်နေတယ်ဒါကြောင့်မလို့ तू ကgive your answer in minute and second လို့ပြောထားတယ် second နဲ့ရပြီဆိုတော့ minute ပြန်ဖွဲ့လောက်ဖွဲ့မယ်ဆိုတော့60နဲ့စမ်းအဲ့တော့တို့ကဘာရှာမလဲဆိုတော့ time ကိုရှာခိုင်းတာ तू ကအဲ့တော့ time ကိုရှာခိုင်းတာဆိုတော့ဒီချက်တစ်ခါလဲ formula ရေးလိုက်မယ် time ကိုလိုချင်တယ်ဆိုလို့ရှိရင် distance ကို speed နဲ့စမ်း unit 2နေတဲ့အတွက်ကြောင့်တို့က change ရမလို့ဘူးတစ်ခါလဲစားပြလိုက်ရင်ရပြီဒီမှာက800ဒီမှာ6အဲ့စာကြည့် A100 ကို6နဲ့စာပြလိုက်ရ13.333 second နဲ့အဲ့တော့ဒါကိုစာကြည့်လိုက်ရအောင် A100 ကိုဒီလိုမျိုးစာလိုက်ရတယ်ဒီလိုမျိုးစာကြည့်လိုက်ရဟိုဆိုလို့ရှိရင် calculator နဲ့ဆိုတွေ့ရတာဒီမျိုးဖြစ်နေအဲ့တော့6 1 6 2 0ဒီလိုစာရင်ပို့ပြီးတော့ချိန်ရတာလွယ်တယ်6 3 2 18นี่จ้ะตัวอย่างซวยจ้ะ6 3 2 18เออเนี่ยจ้ะไอ้2อ่ะดีอ่ะบายโซ้าနေတာလေဆိုတဲ့အတွက်ကြောင့်မီတာကြီးကိုမီတာပါ second နဲ့စားနေတဲ့အတွက်ကြောင့်အပေါ်ဟာ minute အောက်ကကျန်တာတွေလည်း minute ပဲအဲ့ minute ကို second ပြောင်းမယ်ဆိုလို့ရှိရင် 133sorry သူက second နဲ့ second နေနဲ့ဟိုဖြစ်နေ minute မဟုတ် second meter per second ပေးထားတာ meter per second ဆိုတဲ့အတွက်ရော second နေရမှာဒါရ second meter per second ပေးထားတဲ့တော် second ရမှာဒါရ secondကွာဘယ်လိုပေးထားလဲ133 second nearest second nearest ယူထားတယ် 133 second လို့ပဲယူထားတယ် तू က nearest ယူထားတယ်2 second ပဲပို့ရတာဟာကြောင့်လေ 133.3 ထားလို့ရှိရင်အခုက2 second ပဲပို့ second ကိုဒီချက်အဲ့ minute ဆိုလို့ရှိရင်ဒီမှာ minute ကျန်နေဆိုလို့ရှိရင်ဒီကျန်တဲ့ minute ကလေးကို second ဖွဲ့ရတာလွယ်တယ်ကွာအခုက second ကြီးကျန်နေဆိုတဲ့အတွက်ကြောင့် whole number နဲ့ပဲ तू ကယူထားတယ် 133.3ဘာလို့ဒီမှာစားပြလဲဆိုတော့ဒီမှာတခုတင်ပေးတယ်လို့အကဲရမြ minute ဆိုလို့ရှိရင် minute ဆိုလို့ရှိရင်ဒါဆိုလို့ရှိရင်အပေါ်ရတာ minute အောက်ကရတာလည်း minute ကျွင်းတာလည်း minute အဲ့ minute ကို second ဖွဲ့ရဆိုလို့ရှိရင်ဒါ60နဲ့မြှောက်လိုက်တယ်ဆိုလို့ရှိရင်အပေါ်က133 minute အောက်ကဒီဟာကို60နဲ့မြှောက်တာ second ဆိုပြီးတခါတည်းအပြည့်ထွက်သွားအခုဟာတခါတည်း second လို့ပေးထားတဲ့အတွက်ကြောင့် answer ကသူက decimal နဲ့ပဲရှာပြရตัว second โหลဖက်ထားတယ်ထပ်ပြီးရှာလို့မရအောင်အဲ့တော့ decimal ထည့်လိုက်တော့0 3 18 အဲ့2တွေကကျတယ် 333 ဖြစ်သွားမယ်အဲ့တော့မှ तू ကဘယ်လိုရေးထားလဲဆိုတော့ nearest 133 second လို့ပဲယူပေးထားတယ်အဲ့တော့133 second ဆိုတဲ့အတွက်ကြောင့် second ကို minute ပြန်ဖွဲ့133ကို60နဲ့စမ်း60နဲ့စား60နဲ့စားတော့ဘယ်လောက်မိနစ်လဲဆိုတော့162 120 2 minutes and 13 second ဒီလိုပဲယူပေးထားတယ် तू อ่ะအကဲဒီနေရာမှာမိနစ်သာဆိုလို့ရှိရင်ဒီချက်ဒီအတွက်တဲ့နီးနဲ့တွက်တာပို့ပြီးတော့လွယ်ဟုတ်တယ်မလားဟုတ်တယ်မလားသဘောတူလားဒီမှာ second ဆိုတဲ့တွေက second ကိုထပ်ဖွဲ့စရာမရှိပါဘူးအပေါ်ကရတဲ့ quotient ကြီးကို60နဲ့စားလိုက်ရင် minute second ပဲထွက်လာတယ်ဒီလိုပဲတွက်ပေးရမယ်အဲဒါဒီနေရာမှာ minute ဆိုလို့ရှိရင်ဆိုလိုချင်တာဒီနေရာမှာ minute ဆိုလို့ရှိရင်ကျွင်းလာတဲ့ဟာဒီလေ minute ဒ
တွင်းလာတဲ့ဟာဒီလဲမိနစ်အဲ့ဒါဆိုလို့ရှိရင်မိနစ်ကို second ဖွဲ့တာ60နဲ့မြောက်လိုက်လို့ရှိရင်အပေါ်ဟာဒီမိနစ်အောက်ကဟာဒီ second ဖြစ်သွားတာပိုလွယ်တယ်ဆိုလိုတဲ့သဘောကိုနားလည်လားပြောချင်တဲ့သဘောအခုကတော့ second ဆိုတဲ့အတွက်ကြောင့်တွင်းတဲ့ဟာကို second ဖွဲ့လို့ထပ်ပြီးတော့ဖွဲ့စရာမရှိတော့ဘူးမရှိတဲ့အတွက်ကြောင့်အပေါ်ဟာကို whole number ယူလိုက်တယ်ယူပြီးတော့60နဲ့စားလိုက်တော့မိနစ် second ဆိုဒီလိုမျိုးအဖြစ်ဖြစ်သွားတယ်ဟုတ်ကဲ့ဒီချက်ပြောချင်တဲ့သဘောကိုနားလည်တယ်မလား Yes ချင်းအောင်ကန်တော်ရတာနားလည်လားနားလည်ပါချင်းဒီချက် minute ဆိုပြီးတော့စားကြည့်ဒီတိုင်းချစားလိုက်တယ်ချစားလိုက်တယ်ဆိုရင် decimal နဲ့ကြတော့အဆင်မပြေဘူးချစားလိုက်တယ်ဆိုရင်ဒီမှာ minute ပို့တယ်ဆိုလို့ရှိရင် 60 နဲ့မြောက်လိုက် second ဆိုတော့တခါလေးထွက်သွားအဲ့ဒါကြောင့်မလို့ချထားပြအမှန်သူပေးထားတာ second ဖြစ်နေတဲ့အတွက်ကြောင့်တို့က whole number ယူပြီးတော့အဲ့ဒီ minute အ second ကြီးကို60နဲ့စားလိုက်တော့ minute second ဆိုဖြစ်သွားအဖြေကဒီလိုထပ်သွားတယ်စားပြလိုက်တော့နှစ်နည်းစလုံးတည်သွားတာပေါ့တောင်ဘက်မှာတိုက်တဲ့နည်းနဲ့သုံးပေါ့ကဲ example ကတော့ပြီးသွားပြီဒါပဲ example ကတော့ exercise ကိုကြည့်ဘယ်နေရာမှာမေးချင်လဲဆိုတာပြမေးချင်တဲ့အပုတ်ရှိရင်မေးအမှန်ကတော့မေးချင်တာအချက်ချင်းဖြစ်နေရမယ် ready ဖြစ်နေရမယ်ဒါတွေကစာရီကကြည့်ထားမှာเอ็กซ์ไซส์ 4.2 ကိုကြည့်unit between unit ကိုချိန်မင်းတော့ distance ရဲ့ unit နဲ့ speed ကတည်း unit နဲ့က2ရမယ်2မှစားလို့ရမယ်နော်ကြည့်ထားနော်ကြည့်ထားသမီးရှင်နဲ့ပုတ်ချင်ပြီးအဲ့နေငါဖန်သွားယူလိုက်အောင်အဲ့လိုအခုကကြတော့ graph နဲ့လာ graph နဲ့ကြလို့ရှိရင်ပေးထားတဲ့ graph ကိုတည်တည်ချာချာကြည့်နော် timeline မှာ hour နဲ့ပေးထားလားအဲတည်တည်လေးတစ်စိတ်ကိုဘယ်နှမိနစ်ယူလဲ0နဲ့1နဲ့ကြားထဲမှာဘယ်နှစိတ်ရှိလဲအဲ့ဒါ61 hour မှာ60 minute ရှိတယ်ဆိုရင်အစိတ်တည်တည်လေးတစ်စိတ်ကိုဘယ်နှမိနစ်လဲအဲ့ဒါတည်ချာကြည့်နော် graph နဲ့လာလို့ရှိရင်ပြောတာไคนี่ตะมี่โอ้ยาล่ะโอ้นานแล้วบายอะกองลงถั่วพี่บีล่ะตะมี่รีวิชั่นนี่เปลี่ยนพี่บีล่ะอะกองลงโอ้เปลี่ยนพี่บายจ้ะมาไว้แชปเตอร์นี้ยောက်ป่ะมะล่ะเนาะแองเกิลสดีเลยล่ะshape စီမှာလဲเนาะ angle စီလဲ formula တွေချက်ထားရမယ်เนาะအဲ့ formula ဖြည့်ရေးပေးရမယ်เนาะထည့်မရင်အမှတ်လျှော့မှာเนาะဒီမှာဆိုလဲအတူတူပဲเนาะ t is equal to d by s ဆိုတာလေးတော့ထည့်ရေးပေး formula ကိုချက်ရေးပေးရမယ်ဒီဟာ t is equal to d by s ပြီးတော့မှ substitute လုပ်ပေးကဲအဲ့ဆိုနောက်တစ်ခုသွားမလား
Example 4.3. Example 4.3 ya le dha be speed to distance. Page number 38, example 4.3 OG. A train travels 185 kilometers in 1.4 hours. A different train travels 500 kilometers in 3.12 hours. Which train travels faster? Speed is made up of. Train 1, speed goes down. Train 2, speed goes down. Train 1. Train 1 is speed. Speed goes down as a solution. How about this? How about this? Distance go time this summer. Speed 1, Papi Tale is a kilometer. Nakusaloma, kilometer, hour, kilometer, hour, Pitale, better. You need to change them low. Do what? Speed yard and touching combat low yard. Speed up, blue beam laser, distance 185. 185 kilometer. Bimajaro 1.14 hour. Bima kilometer, bima hour. Ero yala le speaker kilometer per hour ne yama. Ero 185. About my 185 divided by tau improper loop 414 plus 105 5 by 4. Ero ma de kan blue term le soro. 185 go bian ku me second pressure go change up and down so lo ko ya da me phai ji ya au yau da me a lo ma lo ya me le so lo 935 so so 38 3 me 9935 ya nga phi ku cha lai do me 148 148 km per hour. Kilometer you are on a side of your speaker, kilometer per hour. Train 2. Train 2 is speed. Speed go low, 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 distance divided by time. Okay, this substitute look at you. My distance divided by speed is equal to distance divided by time. So, see. Dalio half made a video, the map made a video quite a large yard. I'm not clear about it. Okay, demand is your sandwich allergy. Clearly, and then it jump your pressure in Navio. 185 low beta, 186 low yellow, yellow, you are 9 years out. 1.14, 2.4, chip added. I melody, I mother melody, formula, yellow, yellow, the formula that go half baby, the map be me quite yard body. And my yard body, as I'm with yellow. How do you go out of the house? 500 kilometers. 3.12 hours. And I'll be looking less at all. 500, which are step by 7. Yeah, I'm going to go like that. I'm going to connect 7.2 by improper way. I know 7.2 by. And I'm going to be looking at all this at all. 500 are going to be like that. Yeah, to the asset. Second pressure, I change up and also 2 hours, 7 hours. If you have a lot of people, 500 go to name you 1,007 is high. If you have a piano, 142.9 kilometer per hour. Kilo yard. Error, Babile, can any other hand, Yanabo, see Yanabo, hold him up. That come on a little bit of the early, can any has been a ball, or train 1 is faster. Well, can any other do a miene?
ကယ်၍မြာအပြေးပြိုင်ပွဲမေးထားတယ်ဆိုလို့ရှိရင်အပြေးပြိုင်ပွဲမှာဆိုလို့ရှိရင် time ကိုမေးတယ်ပဲထားဥပမာပြောပြတာ time ကိုမေးတယ်ဆိုလို့ရှိရင်အပြေးပြိုင်ပွဲရဲ့ time မှာဆိုလို့ရှိရင် time နဲ့တဲ့လူကညံ့တယ်နော်ကြောင်းညံ့တော့စဉ်းစားပါနော် time ညားတဲ့လူကနောက်ကျမှရောက်မှာအပြေးပန်းဝင်တာနောက်ကျမှဝင်မယ် time ခဏနေတဲ့လူကအရင်ပန်းဝင်မှာအဲ့လိုစဉ်းစားရမယ်နော်ဒါကပြောပြတာဂျုံလို့နံပါတ်B ဒီကဘာပြောထားလဲဆိုတော့ဒါရမယ်နော်ဖြစ်မယ်နော်ဒီမှာကျတော့ speed များတယ်ခဏများတဲ့လူက speed မြန်တယ်ခဏနေတဲ့လူကနောက်နှေးတယ်ကားနှေးတယ်ဒါကကားမြန်တယ် train ဆိုလို့ရှိရင် train မြန်တယ်ဟုတ်ပြီနော်ဒါဖြစ်ပြီနော်နောက်တစ်ခုသွားမယ်ဘာတစ်ခုဘာပြောထားလဲဆိုတော့A 250-gram jar of coffee costs $6.75. What is it? A 100-gram jar of the same coffee costs $2.68. What is it? Which jar of coffee is better value for money? Is it? So, you pay 250 jar, 100 gram. A 250 gram, 100 gram. Gram two.gram 2ဆိုလို့ရှိရင်တို့က cost တွေကို compare လုပ်လို့မရဘူး gram 2အောင်ရှာပေးမယ် gram 2အောင်ရှာပေးမယ်ဆိုတဲ့အတွက်ကြောင့်250ကို100နဲ့စားလိုက်တယ်250ကိုဘာဖြစ်လို့လဲဆိုတော့အနောက်မှာ100 gram လို့ပေးထားလို့ဂျာဂျာ A ဂျာ B လို့ပြောမလားဘယ်လိုပေါ့မလဲဂျာ A ပဲထားပါတော့ဂျာအေဂျာဘီလို့ပဲခေါ်မလားဘယ်လိုခေါ်မလဲခေါ်ခြင်းတလို့လားခေါ်ပါဂျာအေရဲ့ဂျာအေအတွက်က250လို့ပေးထားတယ်250ဆိုတဲ့အတွက်တော့သူက100မှာတွက်ချင်တယ်ဆိုရင် 100 နဲ့စားကြည့်လိုက်အဲ့ဒါဆိုလို့ရှိရင် 2.5 ဖြစ်သွားတယ် 2.50 ဖြစ်သွားတယ်အဲ့တော့100ဆိုလို့ရှိရင် 2.50 ကိုဘာနဲ့မြှောက်မလဲဆိုတော့ 6.75 နဲ့မြှောက်လိုက်ဂျာအေရဲ့ value ကိုလိုချင်တယ်ဆိုလို့ရှိရင်ဂျာအေရဲ့ cost လို့ပြောမလား value ဂျာအေရဲ့ value ကိုရှာခြင်းလဲဆိုလို့ရှိရင် 6.75 dollar multiply by 2.5 ဘာဖြစ်လို့လဲဆိုတော့100မှာရှာမှာမလို့အနောက်ကမှဒီဂျာဘီက100မှာပေးထားလို့ဒါနဲ့မြောက်လိုက်တော့ဘယ်လောက်ရလဲဆိုတော့သူ့ရဲ့ value က2.70 ကျောင်းအမစားဘာလို့ဆို100ကိုလိုချင်တဲ့အတွက်ကြောင့်တို့အစားရမှာ250ကိုပေးထားတယ်100ကိုလိုချင်တဲ့အတွက်ကြောင့်စားရမှာone 2.250 gram ရဲ့ value ကိုပေးထားတယ်250ရဲ့ gram ကိုပေးထားတယ်100ကိုရှာမှာမလို့100 gram ကိုရှာမှာမလို့စားပေးတာเนาะ100 gram ကိုရှာမှာမလို့စားပေးရတာ6.50 2.50 နဲ့စားလိုက်တော့ဘယ်လောက်ရလဲဆိုတော့ 2.70 ဒါ100မှာ2.70 ဂျာဘီဂျာဘီရဲ့ value ကတခါလေးပေးထားပြီးသား100 gram ဆိုတာ value ကဘယ်လောက်လဲပေးထားတယ်ဆိုတော့100 gram လို့ပေးထားပြီးသားဆိုတဲ့အတွက် 2.68 တဲ့အဲ့ကြတော့မှ compare လုပ်ကြည့်ရမှာ compare လုပ်ကြည့်တော့ဘယ်ဟာ better ဖြစ်မလဲဆိုဈေးပေါ်တာ better ပေါ့ရောင်းမလို့ဂျာဘီယာဗက်တာဒီက 2.68 ဒါ 2.70 ဆိုတဲ့အကြောင်းဂျာဘီယာဗက်တာပေါ့ဒါမှမဟုတ်လို့ရှိရင်လဲ 100 gram is equal to 2.68 gram is better second ဂျာအေဂျာဘီတိုက်တယ်လို့ခေါ်ရတယ်နော်ဂျာဘီ is better ဒီကျတော့ဂျာအေဂျာဘီလို့ခေါ်လိုက်သူကဘယ်လိုခေါ်ထားလဲ first ဂျာ second ဂျာလို့ခေါ်ထားတယ်ဂျာဂျာဘီကြိုက်တာပေါ့ဒီ statement ကိုမကြည့်ဘူးเนาะဒ
ီ statement ကိုကြိုက်တယ်လို့ခေါ်လို့ရတယ် statement နေကြိုက်တယ်လို့ရေးလို့ရတယ်မှန်ဖို့ပဲရေးကြည့်ရဒီမှာလေး100 gram ကိုမရှာဘဲနဲ့1ကိုရှာလိုက်ရတယ်နော်1ကိုရှာမယ်ဆိုလို့ရှိရင်ဒီဒေါ်လာကြီးကိုစံဖွဲ့လိုက်စံဖွဲ့ပြီးတော့ 6.75 ကို250နဲ့စားပေးလိုက်အဲ့ဒါဆိုလို့ရှိရင် 1 gram ရဲ့ value ရမယ်ဒီလားဆွမ်းပြေ 100 gram ဆိုလို့ရှိရင် 250 ရို 100 နဲ့စားတော့ 2.5 နဲ့စားတယ်ဆိုတာမသိဘူးဆိုလို့ရှိရင်အကဲဒီမှာဆိုလို့ရှိရင် 250 gram ကဒီလိုလေးရတယ်နော် $6.75 လို့ပေးထားတယ် $6.75 လို့ပေးထားတယ်ဒီမှာဆိုတော့ 250 နဲ့စားမှာမယ်လို့ 675 cent လို့ရေးပေးလိုက်10000ယင်းကွန်ပဲလုပ်လို့ရတယ်အဲ့တော့1 gram ကိုရှာမယ်ဆိုလို့ရှိရင် 1 gram ရှာမယ်ဆိုလို့ရှိရင် 675 cent ကိုဒီလိုရေးတယ် cent ကို 250 နဲ့ရှာလိုက်ဒါဂျာအေအတွက်ဂျာအေအတွက်နောက်တစ်ခါကျတော့100 gram ဟာတဲ့ 2.68 တဲ့ပေးထားတယ်ဒီလိုပေးထားတယ်အဲ့ဒါဆိုလို့ရှိရင် 1 gram ကိုရှာခြင်းလေဆိုလို့ရှိရင်ဒီဒေါ်လာကြီးကိုစံဖွဲ့လိုက် 1 gram ရရှိလို့ရှိရင် 268 cent 100နဲ့စာပြီးတော့မှရတဲ့ cent နှစ်ခုကိုဒီကရတဲ့ cent နဲ့ဒီကရတဲ့ cent နဲ့ကို compare လုပ်ပြီးတော့ရတယ်နော် 250 ကို100နဲ့ရှာတဲ့ဟာမရှာရဘူးဆိုလို့ရှိရင် 1 gram နဲ့ရှာလို့လည်းရတယ်ဒီနည်းကိုသုံးလဲရတယ်နော်ဒီနည်းကို1 gram မှာ compare လုပ်ပေးလို့လည်းရတယ်။အဲကြလို့ရှိရင်ဒေါ်လာကိုစံဖွဲ့လိုက်။စံဖွဲ့တာအနည်းငယ်နောက်ရှိလိုက်ပေါ့တရားနဲ့ပြောင်းလိုက်တာလေ။1 dollar မှာ100 cent ရှိလို့။အဲတော့250နဲ့စာ။ဒီမှာဆိုလို့ရှိရင်လည်း1 gram ဆိုလို့ရှိရင် 100 နဲ့စာစားပြီးတော့မှစံနှစ်ခု compare လုပ်ပြီးအဲ့လိုလည်းရတယ်။စဲစလို့အတွက်နော်။ရရှာမလားနားလည်ရလားပြောချင်တဲ့သဘောကို။ကိုရှင်နားလည်ပါကဲအဲ့ဒါဆိုလို့ရှိရင် example 4.3 ကိုကြည့်မြတ်ဘုဟုအတန်လေးပါလေထပ်ဆန်းရချင်းအိပ်ပျော်နေသလားကင်မရာကြီးဖိတ်ပြီးတော့ဘာလုပ်နေလဲသမီးနဲ့သွားစားနေလားမုန်းနေပဲကိုစားနေလားငါလည်းမမြင်ရဘူးမြတ်ဘုကိုရှိရရှိရှိတာမသိဘူးပွင့်ကင်မရာအဲ့ဆိုလို့ရှိရင် exercise 4.3 ကိုကြည့်ဘယ်နေရာလေးမှာနားမလည်ဦးသေးလို့ချက်အဲ number 9လို့ 10 လို့နားလည်ရဲ့လား number 9မှာဆိုလို့ရှိရင် 1 hour 1234 ၄ခွက်ကို 1 hour လို့ယူထားတယ်အဲ့ဆိုလို့ရှိရင်သေးသေးလေးဒုက္ခကို15မိနစ်ရှိတယ်အဲ့လိုတွဲရမယ်နော် number 10မှာကျတော့1 2 3 4 5 6တင်းတလေး6ခွက်ကိုမှ1လို့ယူထားတယ်0ကနေ1တိက6ခွက်တင်းတလေး6ခွက်กว่าတယ်အဲ့ဒါဆိုလို့ရှိရင်တင်းတလေးတစ်ခွက်ကို10မိနစ်လို့ယူရတယ်ဘာဖြစ်လို့လဲဆိုတော့1 hour မှာ60မိနစ်ရှိလို့4ခွက်ယူလို့ယူထားရင်15မိနစ်လို့ယူရမယ်6ခွက်ယူထားရင်10မိနစ်လို့ယူရမယ်အဲ့ဒါမှားတွေ့ရင်သိပြီပဲเนาะ time ကလွဲသွားပြီ time ကလွဲသွားရင် speed လည်းလွဲသွားပြီตัวอาวาสอาวามินิสุมินิยีไปท่าเลยเตชาจิไหนโนเทนโนเลยจิน้าเลยเยล่ะโลကျေဟေးဟိုဒီနိုမီနီတာမှာရှိတဲ့ decimal ကိုလေဟိုအပြည့်အကဲမယူလဲရလားကျေဒါတော့ calculator သုံးပါပဲပြဿနာမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ calculator သုံးပါပဲဥစားဒီကတော့ဘယ်နည်းနဲ့ပဲအဲ့လိုမျိုးချက်တဲ့နည်းနဲ့ပဲတွက်တွက် calculator ပဲသုံးသုံးအဲ့လိုမျိုးအဆင်ပြေအောင်ပြပြလာနော်No, no, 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 I'm going to yell at you.
Okay, Mesia machine, end of unit review, do I see like that? End of unit review, my mom is here, she did look. Now, practice book, they are come out good. Time look time, you know, come out good. Practice look time, you know. Practice book, my mom is here, she is a meal, you know. I could then in and me, title me. Sammy. Yeah. Sam, look, I know, maybe I see my mobile, no, Salo, Salaji, bear, poke a little, sing down, I go, don't like no yard, no. That's the machine, she has seen yellow yard, eh, bogo. A boat, I know, drop yamos or are a detail, my same at yellow, no, and the emma. Oh, eh. Well, go, Saji, Tama Yamen, no? Tama, maybe as a polama. Okay, shape so do I'm la. End of unit review number 7, my favorite graph here, let you do it now. What's easily, leave what we're doing 1 hour, look at how they not do it. That's what she, what's easily the quicker, some ammunition, no, I look at the whole door, no. But then 60 or 40, Saji. This is a little quick minute to tell Alan. Okay, shake for the arm, lah. ตะมี้เลยตะมี้เลยเปียวโหย่าไปเจ้าอ๋อปู่ๆဝင်ลาพี่เนาะอาจารย์ไม่ไปอยู่จริงอ่ะปู่ๆဝင်ล่ะอาจารย์ซ่าเลยอ่ะဝင်ลาดิเจ้เอ๊ะอาจารย์เนี่ยขอร้องอ่ะตะมี้ไม่ရှိหรอกดิอาจารย์อ๋อๆๆแต่มูอ๋อဝင်ลาพี่ล่ะตะมูไม่ရှိอยู่เนาะ เยอะอะไรอ่ะอย่าบอกว่าอยู่ย่าร้องอ่ะช่องเลยดีล่ะสามะปัดไปเนี่ยရှင်ช่องเลยเลยบ่เลยหุล่ะ Taro, Pada Long Simala, hello. Somewhere, meet an examiner. Pada Zola. Okay. Oh, solution to a gem, yai. The new Benavala Diamond, that solution. Benavala Shirao, Caladia. Conavada. Conavada, so little say, my boy, the new Navada, no missing. No? ตัวอ่ะต้องแยกเสร็จมาบ่ล่ะต้องแยกเสร็จเลยဆိုလို့ရှိရင်တရက်ကတုံးပါတာဖြစ်သွားမှာပေါ့ဟုတ်တယ်မလားต้องแยกဆိုတရက်ကတုံးပါတာဖြစ်သွားမှာပေါ့သိอยู่เลยဒီချက်မသိသေးဘူးဒီချက်ပါတာဘယ်နေ့စစ်မှန်းတော့မသိဘူးကဲကဲကဲအဲ့ဒါဆိုလို့ရှိရင် shape Chapter 5 shapes ka bhari ba ai ma san tet che ya me ha ri a nyai ba no exterior ai ma bound le khat tha lo pyaw tha bi da exterior angle so lo shi angle wo lo chin ne so lo shi 360 lo numbers of sizes sa numbers of sizes ne sa lo so lo shi 360 wo akai
five pentagon ဆိုလို့ရှိရင် five sizes divided by five ဆိုလို့ရှိရင် each exterior angle ရဲ့ amount ကိုရမယ် interior angle လိုချင်လို့ရှိရင် formula နှစ်ခုရှိတယ် 180 တဲ့ဟာ each exterior angle ကိုနှုတ်လို့ရှိရင် interior angle ကိုရမယ်အဲ့ဒါဆိုရင်နှစ်ခုရှာပေးရမယ် one h360 ကို n s r ရတဲ့ exterior angle ကိုမှတစ်ခါ180တဲ့ပြန်နှုတ်အဲ့လိုရှာရင်ရှာမရှာဘူးဆိုလို့ရှိရင် 180 minus 360 divided by n ဆိုတဲ့ formula ကိုတစ်ခါတည်းသုံးလိုက်လို့ရှိရင်လည်းရတယ်နားလည်တယ်နော်ပြောချင်တာဒါမှမဟုတ်လို့ရှိရင်နောက်တစ်ခါကျတော့ဒီချက်ထပ်ပြီးဖြည့်ခိုင်းထားတယ်ကလေးတွေကို n is equal 360 divided by each exterior angle လို့လည်းရေးပေးထားတယ်နော်ဟုတ်တယ်မလားအမှ exterior angles is equal to 360 divided by n မှာတခါလေ numbers of sizes ကိုလိုချင်လို့ရှိရင် numbers of sizes ကိုလိုချင်လို့ရှိရင် 360 ကို each exterior angles နဲ့စားလို့ရှိရင်ရတယ် numbers of sizes ကိုရအပြန်အလှန်နေနဲ့သုံးလို့ရတယ်ဒါလေးကိုရေးထားခဲ့တဲ့အနေနဲ့အဲ့တော့ example ဘာပြောထားလဲဆိုတော့ formula တွေကတော့အလွတ်ကျက်ရမယ်ကိုပါကိုအလွတ်ကျက်ပါအဲ့တော့ each exterior angles the interior angles of a regular polygon is 140 degree တဲ့ပေးထားတယ်အဲ့တော့ how many sizes does the polygon have အဲ့တော့သူကဘာပေးထားလဲဆိုတော့ interior angles ကိုပေးထားတယ်ပုံလေးလည်းပြထားတယ် interior angle ပေးထားတယ် exterior angle လို့ချင်း interior နဲ့ exterior နဲ့ဟာနှစ်ခုကဘယ်လိုရှိလဲဆိုတော့ on a straight line ပေါ်မှာပဲရှိတယ် straight မဖြစ်ဘူးဒီဆက်ကအမှန် straight line ပေါ်မှာရှိ interior angles ကိုပေးထားတယ်ဆိုလို့ရှိရင် exterior ကိုလိုချင်လို့ရှိရင် 180 တဲ့ဟာ interior ကိုနှုတ် interior ကိုနှုတ်လို့ရှိရင် exterior ရပြီအပေါ်မှာလည်း formula ပေးထားပြီးသားinterior angles of the regular polygon is 140 ဆိုတဲ့အတွက် exterior ကိုလိုချင်လို့ရှိရင် 180 minus interior ဆိုလို့ရှိရင် exterior ကိုရတယ်ပုံနဲ့ပြထားတယ်အဲစာအုပ်ကိုပဲကြည့်လိုက် how many sizes does the polygon have အဲ့တော့ sizes ကိုလိုချင်တယ်ဆိုလို့ရှိရင် numbers of exterior angle is 360 divided by 40ကြားထားပြီလားဒီချက်ရေးခိုင်းထားတယ် 360 ကို exterior angle နဲ့စားတယ်ဆိုလို့ရှိရင် numbers of sizes ရတယ်လို့ပြောထားပြီလားအဲ့ formula လေးကိုသုံးလိုက်တယ်ဆိုလို့ရှိရင် numbers of sizes ရတယ်သူကစားလိုက်တော့ 360 ကို40နဲ့စားလိုက်တော့9ရတယ်ဒါကြောင့်မလို့ polygon has 9 sizes လို့ပြောထားတယ်သူရဲ့ walking ကိုနားလည်တယ်နော်အဲ့ interior နဲ့ exterior နဲ့ပေါင်းရင်180ရှိတယ်ဆိုတာသိရမယ် on a straight line ပေါ်မှာရှိတယ် interior နဲ့ exterior နဲ့ပေါင်းရင် 180 ဒါကဖြစ် example ကိုနားလည်တယ်နော် example ကိုနားလည်တယ်ဆိုလို့ရှိရင် exercise ကိုကြည့်ဘယ်ဟာနားမလည်ဘူးလဲလို့n is equal to 360 divided by each exterior angle ဆိုတာရေးထားရလား။ဒါက
ဲ့ဒါစာအုပ်ထဲမှာမပါဘူးเนาะဒီချက်ထည့်ရေးခိုင်းတာလားဒါဖော်မြူလာတစ်ခုထည့်ရေးထားကိုယ့်ဘက်ကိုလက်ရေးလေးနဲ့ရေးထားရဲ့လားအဲ့ဒါလေးချက်ရမှာเนาะဘာလို့လဲဆိုတော့ပုံစံတွေသုံးလို့ရှိရင်အဲ့ဖော်မြူလာတစ်ခါလေးတန်းသုံးလို့ရတယ်သူရဲ့ example လိုမျိုး interior ပေးထားတယ်ဆိုရင်တော့ exterior ကိုအရင်ရှာပေါ့ရှာပြီးတော့မှစားပေးပေါ့ခဲ exterior ကိုတစ်ခါတည်းပုံစံမှာပေးထားတယ်ဆိုလို့ရှိရင်တစ်ခါတည်းစားလိုက်လို့ရတယ် number of sizes ကိုရှာလို့ရတယ်အဲ့ဒီ formula ကိုဒါသုံးလိုက်ပြောရတဲ့ဘောနားလည်တယ်เนาะခလေးတို့ဟုတ်ပါလေမနေ့ကပြတ်သွားတဲ့ဟာကိုလေဒီနေ့မယူအဲဒီနေ့နောက်ဆုံးချိန်ကိုမယူပဲနဲ့ Monday ယူရင်ရောရမှာ Monday အချက် Monday ကလေမဟုတ် Monday ကအလဲမှာလွတ်နေရချင်ဟိုအဲ့ချိန်ယူရတယ်အေးဘယ်ချိန်လို့ပြောဘယ်ချိန်လဲတာ2နာရီကနေ3နာရီခွဲထိ2နာရီကနေ3နာရီခွဲထိယူရမလားအားလုံးသဘောတူလားယူရမလား2နာရီကနေ3နာရီခွဲအဲ့ဆိုယူမယ် Monday ယူမယ်ဒီနေ့မယူတော့ဘူး Monday 2 to 3:30 เนาะလာမယ်เนาะအဲ့ဒါဆိုလို့ရှိရင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်4ရက်တင်လို့ရသေးတာပေါ့ Monday Tuesday Wednesday Thursday 4ရက်တင်လို့ရသေးတယ် Revision ကမှီမှာမဟုတ်ဘူးအကောင်လုံးပြီးအောင်အတွက်အဲ့အကြောင်းမလို့ Monday လေးကိုယူလိုက်မယ်ဟုတ်ပြီနော်မန်နေမှာတွေ့မယ်နော်နှစ်နာရီချက်လည်းမှတ်ထားအောင်အဲ့ဒါငါသူများကိုပြောပြီးတော့ကိုမမှတ်ထားရင်မန်ဒေးနှစ်နာရီနေ3နာရီခွဲဟုတ်ပြီယူမယ်အဲ့ဒါဆိုလို့ရှင်ဆက်ရှင်အစ်စ်ကမနက်ပိုင်းမန်ဒေးကျရင်ဆက်ရှင်အစ်စ်စပြီကြည့်ပါကြည့်ပါနားမလဲတဲ့ဟာရှင်ပြောပါရှင်းပါမယไอ้ shape ဆိုလို့ရှိရင် shape ဆက် formula တွေအကောင်ချရေးထားတော့စာရွက်တစ်ရက်နဲ့ဒီ page number 44မှာနောက်ထပ် equation နှစ်ចောင်းပြန်သေးတယ်တွေ့လား page number 44ကိုကြည့် page number 44မှာနောက်ထပ် equation နှစ်ចောင်းပေးထားတယ်အဲ့ဒါတွေကိုတပေါင်းတစ်စီးနဲ့ရေးထား equation ဟို formula တွေကိုတပေါင်းတစ်စီးနဲ့ရေးထားမှအဲ့ဒါကလေးတွေကအကုန်မှတ်မိမှာဆောင်ဝင်မှာเนาะ formula တွေကိုရေးချရမယ်လို့ပြောထားပြီးသားเนาะပြီးတော့မှ substitute လုပ်မယ်เนาะ formula တွေရေးပြီးတော့မှ substitute လုပ်မယ်ဆမ်းမြင့်ညာရဲ့လိုက်နိုင်ရဲ့လာရဲ့ငါစိတ်ပူလိုက်တာဆမ်းမြင့်ညာ
ချက်ဟို square ရဲ့ interior angle ကိုတည်တံ့ရှာပြဖို့လိုလား square ရဲ့ interior angle ကိုတည်တံ့ရှာကြမလို့ဘာဖြစ်လို့ square ဆိုတဲ့အတွက်ကြောင့် interior angles ကတည်ပြီးသား square ဆိုတဲ့အတွက်ကြောင့် 90 ဆိုတည်ပြီးသားနော် square ဆိုရင်မလို့ဟုတ်ချက်ဟို triangle ဆိုရင်ချက် triangle ဆိုလို့ရှိရင် triangle ကအကဲ equilateral ဆိုရင်တော့တစ်မျိုးပေါ်သားရဲ့အဲ့ဒါဆိုလို့ရှိရင်ဘေးမှာ reason ရေးပြရမယ်လို့equilateral ဖြစ်တဲ့အတွက်ကြောင့် 60 ဆိုတဲ့ဟာဟုတ်လားအဲဒါ triangle equilateral မဟုတ်ဘူးဆိုလို့ရှိရင်သားရှာရမယ်လေအဲဒါ the sum of the angles at a 180ဆိုတာကိုရေးပြရမှာပေါ့ဟုတ်ချက်နော်အဲဒါ equilateral ဆိုလို့ရှိရင်လည်းဘေးကခွင်းစားခွင်းမရေးတဲ့ equilateral triangle ဆိုတာကို reason လေးရေးပြရမယ်နော်အဲဒါဆိုရင် 60 လို့တခါလေးတန်းရေးလိုက်လို့ရတယ်အဲဒါဆိုဆီယာမလည်းသိတယ်ခလေးလည်းနားလည်တယ်ဆိုတာဆီယာမသဘောပေါက်တယ်ဒါမှမဟုတ်ရှိရင်တရားနေကြပဲဟိုဘယ်ကနေပဲကူးချထားသလဲဟဲ့ဘယ်ကနေပဲဟိုကဖြစ်ထားသလဲဟဲ့ဆိုပြီးအဲ့လိုမျိုးယူဆတယ်နော် square ဆိုရင်တော့90ဆိုတာရှာပြောပြမလို့ဒါအရတယ်ဒါပေမဲ့အဝါရီယာဒါတော့ irregular figure တွေပဲလာမှာလေဒါဒီမှာကျတော့အတန်းကြီးသွားပြီဆိုတော့လေ pentagon လို့ hexagon လို့heptagon လို့ဒါတွေပဲလာမှာအဲ့ဒါကိုအခေါ်အဝါလေးတွေလည်းချက်ထားကြအောင်เนาะဒီချက်စတင်တော့တင်ပေးထားတယ်เนาะ5 sizes ဆိုလို့ရှိရင် pentagon 6ဆိုလို့ရှိရင်ဘယ်လောက်လဲ7ဆိုဘယ်လောက်လဲဆို8ဆိုဘယ်လောက်လဲဆိုတာအခေါ်ဝါလေးတွေလည်းရေးထားအောင်ဘာဖြစ်ခဲ့လဲဆိုတာ write the name ဆိုလို့ရှိရင်ဖြစ်ခဲ့နာမည်ကိုပြောတတ်အောင်လို့ကြက်ထားရမယ်နော်ဒါစာကတော့ချိန်ညက်နေမှာဖြစ်မှာဘယ်ကမေးမေးကွာဖြေနိုင်ရမယ်အဲ့ shape ဆိုတင်တော့ကပထမဦးဆုံးဒီချက်ပုံလေးနဲ့ပြလိုက်တယ်ဟုတ်တယ်မလားဟိုကနေပြီးတော့ဘယ်ကနေဗိုက်ဘာကနေလားမသိဘူးပုံလေးနဲ့ sizes တွေနဲ့နာမည်လေးနဲ့ပြထားတာရှိတယ်အဲ့ဒါလေးကိုချက်ထားဟောသူစိတ်ကြီးတယ်အေးကွဲတော့မေးမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာ irregular function တွေအဲဟိုဟာ polygon တွေပေးထားတော့လीအတန်းလေးကြီးလာပြီဆိုတဲ့အတွက်ကြောင့်အနည်းဆုံး5 sizes ကနေတော့စမှာလေဒီလိုကဲနောက်တစ်ခုကိုသွားမယ်ဟဲ့ example 5.2 ဒါကြောင့်မလို့ shapes ကဒီမှာဆုံးသွားပြီဟုတ်တယ်မလား shapes ကဒီမှာဆုံးသွားပြီ 5.2 ပြီးတော့ shapes ပြီးသွားပြီဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်မလို့ shape ဆိုသွားမယ် number example 5.2 ကိုသွားမယ် example 5.2 ကဘာပြောထားလဲဆိုတော့အဲ့ဒီမှာဆိုလို့ရှိရင် equation လေးနှစ်ចောင်းရှိတယ် the sum of the exterior angle is equal to 360 degree ဘယ် figure မှာပဲဖြစ်ဖြစ် the sum of the exterior angles is equal to 360ရှိတယ်အမှတ်ထားရမယ် the sum of the interior လိုချင်လို့ရှိရင် sizes and -2 multiply by 180နဲ့တွက်လို့ရှိရင် the sum of the interior angles အဲ့ဒါနော်မမှားနဲ့နော် interior angles လေးတစ်ခုရဲ့အမောက်မဟုတ်ဘူးနော် the sum လို့ပါတယ်နော် interior angles တွေအားလုံးပေါင်းထားတာရဲ့အမောက်နော်သူပေးထားတာခုနကတော့360ဆိုတာလေ the sum နော်its exterior angles အကုန်လုံး add up လုပ်ထားတာရဲ့ degree နော် 360 ဆိုတာ the sum ဆိုတာကိုနော်အဲ့ဒါကို highlight တာလေးနဲ့တားရင်တားထားလိုက်ဟိုဟာမေ့သွားမှာဆိုလို့ exterior angle ဆိုပြီးတော့တစ်ခုတည်းဟာကိုတက်တက်နေမှာဆိုလို့ the sum of the interior angles လို့ပေးထားတယ် interior angles တွေအားလုံးပေါင်းလိုက်က sizes ကို -2 and ဆိုတာ sizes ကိုကိုစားပြူတာ -2 multiply by 180တဲ့အဲ့ဒါဆိုလို့ရှိရင် the sum of the interior angles တွေရပါတယ်တဲ့အဲ့တော့ formula တွေရေးမယ်နော်ဆံပွဲမှာအဲ့တော့ example ကဘာပြောထားလဲဆိုတော့ one angle of a hexagon is 90 degree တဲ့အဲ့တော့ the other angles are equal တဲ့ all equal တဲ့ the other angles are all equal how big are the other angles other angles တွေရဲ့
အမကိုရှာခိုင်းတယ်အဲ့တော့ one angle က90ဆိုတဲ့အတွက်ကြောင့်ဘာကိုသုံးမလဲဆိုလို့ရှိရင် the sum of the one angle of the hexagon is 90 the sum of the interior angles ကိုရှာမယ်အရင်ဆုံး interior angles ကိုရှာမယ်ဆိုလို့ရှိရင်ဘာလဲဆိုတော့ the sum of the interior anglebracket လေးကိုသုံးပြီးဘာဖြစ်လဲဆို bracket ကိုရင်ရှင်းရမှာ bracket ကိုရင်ရှင်းရမှာဆိုတဲ့အတွက်ကြောင့်ဒီမှာဘာပြောထားလဲဆိုတော့ hexagon ဆိုတာလေးကို line တာတာ hexagon ကဘယ်လောက် size ရှိလဲဆိုတာမသိဘူးဆိုလို့ရှိရင်အဲ့ဒီပုံစံမေးလို့ရှိရင်ထိုင်ပြီးတော့ငုတ်တော့ပဲထိုင်နေရမှာဘာအတွက်လို့ရမှာမဟုတ်ဘူး hexagon ဆိုတာ how many sizes ဆိုတာသိရမယ်အဲ့တော့ hexagon ဆိုတဲ့အကြောင်း6ကိုစားသိမယ်။အဲ့နေရာမှာပြီးလို့ရှိရင်2နဲ့နှုတ်လိုက်တဲ့အတွက်ကြောင့်4ဖြစ်သွားမယ်180ဒါအောင်မြောက်ကြည့်လိုက်ဘယ်လောက်ရလဲ4ကို180နဲ့မြောက်ကြည့်လိုက်တော့ဘယ်လောက်ရ720 720ဆိုတာရတယ်ဒီချက်ကတော့အဖြေဟိုထဲမှာပါလို့ယူလိုက်ပြီ720 degree ဆိုတာရတယ်အဲ့ဒါကဘယ်လောက်လဲဆိုတော့ the sum of the interior angles အဲ့ဒီမှာမှာ तू က one angle ကိုပေးထားတယ် one angle ကိုပေးထားတယ်ဆိုတော့ the rest ကိုလိုချင် the rest angle ကိုလိုချင်လို့ရှိရင်ဒီ statement တွေကတော့ကြိုက်သလိုရေးလို့ရတယ်လို့ပြောထားပြီနော်ကိုကြိုက်သလိုနားလည်သလိုရေး the rest angles ကို the rest angle ဆိုလိုချင်လို့ရှိရင် 720 တဲ့အနေနဲ့ तू ပေးထားတဲ့ one angle amount 90ကိုနှုတ်ပေးလိုက်90ကိုနှုတ်ပေးလိုက်တော့ဘယ်လောက်ရလဲဆိုတော့630ရတယ်အဲ့တော့မှာ the other angles the other angle how big are the other angles လို့မေးလာတယ်အဲ့တော့ other angles angles တွေအမှားကိုရှားခြင်းလဲဆိုလို့ရှိရင် 630 ကိုဘာနဲ့စားမှာလဲဆိုတော့hexagon လို့ပေးထားတဲ့တရား all together 6 sizes အဲ့တော့ 6 sizes ဆိုတဲ့တရား 6 angle 6 angle မှာ 1 angle ပေးထားတယ်ဆိုတဲ့အတွက်ကြောင့်ဘယ်လောက် angle ပဲခြံတော့မလဲဆိုတော့ 5 ပဲခြံတော့မယ်အဲ့ဒါကြောင့်မလို့ 630 ကို 5 နဲ့စားတာ 5 နဲ့စားတော့ဘယ်လောက်ရလဲဆိုတော့ 126 ဒီလိုရှားပေးထားတာEach လို့ရေးပေးလိုက် The other angles are each ဘာဖြစ်လို့လဲဆိုတော့ angles တစ်ခုပဲရှာပေးနေလို့ Each other angles လို့ရေးလဲရတယ် 630 5နဲ့စားဒီမှာ6နဲ့သွားမစားနဲ့နော် hexagon ဆိုပြီးတော့ရောင်ပြီးတော့6နဲ့သွားမစားနဲ့ဒီမှာ1 angle ပေးထားပြီးသား question မှာပေးထားပြီးသားအတွက်ကြောင့်နှုတ်ပြီးသွားပြီနှုတ်ပြီးသွားတဲ့ကြောင့် 5 angles ပဲချက်မှာဒါကြောင့်မလို့5နဲ့စားတာ1 2 6ရတယ်ဒါနားလည်မယ်နော်အဲ့တော့မောနေရပဲရှင်းပြနားလည်လားမလည်လားတော့မသိဘူးနင်လားဟေးတန်လေးပါလေထွက်ဆန်းနားလည်ပါချစ်ဘဘွေရလာသမီးလေးဟုတ်ရပါလေချစ်နားမလဲမေးမယ်နော်ဘဘွโอเคแกจิมั้ยกูบอกว่า exercise 5.2 โอจิ exercise 5.2
ဘယ်ပုံနားမလဲဘူးလဲဆိုတာကြည့်နားမလဲတဲ့အပုတ်ကိုရှင်းပေးမယ်နောက်တစ်ခုကကောင်းတယ် solving angles problemsအဲ့လိုပုံစံတွေအတွေ့ရတာကောင်းတယ်။ညံဆန်းထားတယ်ညံဆန်းပြီးတော့အုံနောက်ပြေးတဲ့လူကမြန်မြန်အဖြေရတယ်အုံနောက်မပြေးတဲ့လူကမြန်မြန်အဖြေမရဘူး။ figure လေးတွေပေးထားတယ် figure လေးတွေပေးထားပြီး angles လေးတွေရှာတာ Okay, yeah, yeah. Now to go session like me, be down, chapter 5, be down. Now to change and do it, not clear. Yamla, do you have Yamla? Yamla? Yes, okay. Okay, now to go, Jiba, now to go, a bonly be high. Bonly, Ali, a bonly arrow, swear arrow, see a marrow, but don't swear.အကျန်းပေါ့ကွယ်အကျန်းဆွဲလိုက်တာနော်အချောဆွဲနေကြာလို့အချိန်မရှိဘူးဒီဟာဒီလို့ပေးထားတယ်နောက်တစ်ခါကြာဒီမှာ130လို့ပေးထားတယ်130လို့ပေးထားဒီက F လို့ပေးထားတယ်ဒီမှာကြာတော့100လို့ပေးထားတယ်ဒီမှာကြာတော့ A B C Gအဲ့ပုံလေးတွေတွေ့ရတယ်ပုံစံလေးတွေပျော်ဖို့ကောင်းတယ်အဲ့တော့ तू ကဘာလဲဆိုတော့ example 5.3 မှာ in the diagram CA is parallel to EF တဲ့ဒါမဲ့ तू ကပုံမှန်တော့ parallel ဖြစ်တဲ့ sign မပြထားဘူးလို့စာနဲ့ပဲပေးထားတာအဲ့ကလေးတွေကိုဟောဖြစ်တာနော်နည်းနည်းလေးဖမ်းထားတာဒါရီမထားမင်းရဲ့လူကတော့အဲ့ဒါကြော်သွားမှာအဲ့ဒါကိုဘာဖြစ်လို့လဲဆိုတော့ parallel sign မပြထားဘူးအဲ့တော့ तू ကအဲ့ဒီ line ကိုဖတ်ပြီးတာနဲ့ကလေးတွေကဘာလို့ ਆ မလဲဆိုတော့ CA is parallel to EF လို့ပြောထားတယ် CA ဆိုတာဒီ line ဒီ line ဟာတဲ့ဒါနဲ့ parallel ဖြစ်ပါတယ်ဆိုတဲ့ဟာ arrowhead လေးတစ်ခါထည့်ပေးလိုက်ပုံမှာအဲ့ဒါဆိုလို့ရှိရင် parallel ဖြစ်တယ်ဆိုလို့ရှိရင် parallel ရဲ့ property စေကိုသုံးလို့ရတယ် parallel property စေကဘာလဲဆိုရင် corresponding angle alternative angleဟုတ်တယ်မလား corresponding angle alternative angle အဲ့ဒါတွေသုံးလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ပေးထားတယ် parallel ဆာနဲ့လည်းပေးထားတယ်ဒီက figure ကိုတစ်ခါလေး arrowhead ထပ်ပေးလိုက်တက်ပြီးပြီးတော့ तू ကဘာရှာခိုင်းလဲဆိုတော့ work out the size of the angles label F တဲ့ work out the value of D တဲ့အဲ့တော့ angle D နဲ့ဆိုလို့ချင်တာ angle D ရဲ့ value နဲ့angle d ရဲ့ value နဲ့ angle f ရဲ့ value ကိုရှာခိုင်းတာ तू อ่ะဒီလိုရှာခိုင်းတာရှာခိုင်းနေဆို parallel ဆိုတော့ပေးထားတယ်ဆိုတာနဲ့ तू อ่ะဒီမှာဆိုလို့ရှိရင်100နဲ့ f နဲ့ alternative ဆိုတာဒါခါလေးတည်သွားပြီတည်လားမတည်ဘူးလားဟုတ်တယ်မလား parallel line ကို bf ဆိုတဲ့ line ကြီးကဖြတ်ထားတယ်ဆိုလို့ရှိရင်ဒီ angle ဆိုတဲ့ခုကဘာဖြစ်လဲ alternative ဖြစ်တယ်ဒီလိုဖြစ်သွားတယ် z ပုံစံ z ဖြစ်ကဆိုတော့ f ရဲ့ answer ဒါခါလေးရသွားတယ်100 degree လို့ရေးလိုက်ရေးပြီးလို့ရှင် alternative လို့ရေးပေး alt doc alternative လို့ရေးပေးလိုက် reason လေးတော့ပါမယ်เนาะ f is equal to 100 degree ဘာဖြစ်လို့ဖြစ်တာလဲဆို alternative ပါလို့ရေးပေးလိုက်ဒီခါလေးပြတ်သွားပြီနားလဲတယ်เนาะနောက်တစ်ခါ angle d ရှာမယ် d ရှာမယ်ဆိုလို့ရှိရင်
ဒီကိုရှာမယ်ဆိုလို့ရှိရင်ဘာရှာမလဲဆိုတော့ဒီ DNS DNS ကမသိတာအခုက F သိတယ်ဒါသိတယ်ဒါသိတယ်မသိတာ D ရဲ့ D angles လေးရဲ့မသိဘူးဖြစ်နေဒီ angles လေးကိုတို့က X လို့ထားလိုက် X ကိုမသိဘူး X ကိုဘယ်လိုရှာမလဲဆိုတော့100 x ကို d ကိုရှာမယ်နော် d ကိုရှာလို့ direct ရှာလို့မရသေးဘူး x ကိုရေးရှာ x ကိုဘယ်လိုရှာမလဲဆိုတော့180 minus 100 နဲ့ရှာ on a straight line straight line ဒီစင်ရေးပေးလိုက် on a straight line အဲ့တော့180တွေကနေပြီးတော့100ကိုရှာလို့ရှိရင်ဒီမှာ80ဖြစ်သွားတယ်x က80ဒါဆိုလို့ရှိရင် x လဲတည်တယ် f လဲတည်တယ် 130 တည်တယ် 120 တည်ပြီဆိုလို့ရှိရင်ဒီ figure ကြီးရဲ့ the sum of the interior angles ကိုရှာလို့ရတယ်ဟုတ်တယ်မလား the sum of the interior angles ဆိုလို့ရှိရင်ဘယ်လိုရှာမလဲဆိုတော့ the sum of the အဲ့လိုပဲရေးမယ်ဆက်ရေးပါ interior angle angle ဆိုရှာမယ်ဆိုလို့ရှိရင် formula ကိုသုံးမယ် n minus 2 multiply by 180လို့သုံးလိုက် 180လို့သုံးလိုက်လို့ရှိရင် n ကဘယ်နှ size ဆဲဆိုတော့1ဒီကနေစယူ1 2 3 4 5 sizes အဲ့တော့5ထဲကနေပြီးတော့2ကိုနှုတ် 180နဲ့မြောက်ဒီမှာဆိုလို့ရှိရင် 3 ဖြစ်သွားပြီအဲ့တော့ဘယ်လောက်ရမလဲဆိုတော့5400ဖြစ်သွားပြီ540တဲ့ကနေပြီးတော့ d ကိုသိချင်တယ်ဆိုလို့ရှိရင် d ကိုရှာမယ်ဆိုလို့ရှိရင်ဘယ်လိုရှာမလဲဆိုတော့540တဲ့ကနေပြီးတော့540ဆိုတာ the sum of the interior ဆိုတာအကုန်လုံးပေါင်းလိုက်အထက်မှာရှိတဲ့အကုန်လုံးပေါင်းလိုက်ကိုပြောအဲ့တော့540တဲ့ကနေပြီးတော့ဘာတွေကိုနှုတ်မလဲဆိုတော့120ရယ် 130ရယ်ဒီကိုရှာနေတာเนาะ F က100ဆိုတဲ့အတွက်ကြောင့် F စာ100ကိုစာသင်းလို့ရပြီ F ကနောက်ကြတော့အပွား X လေးက180ဆိုတဲ့အတွက်ကြောင့် 80 ကိုစာသင်းလို့ရပြီဒါတွေအကုန်လုံးပေါင်းပြီးတော့540တဲ့နှုတ်ပေးလိုက်ဒီလိုရှာမယ်ဒီလိုပြမယ်ဒီလိုပြတဲ့အတွက်ကြောင့်အပြည့်ကဘယ်လိုရလဲဆိုတော့110အကုန်လုံးပေါင်းပြီးလို့ရှိရင် 540ရယ်နှုတ်ပေးလို့ရှိရင် 110 degree ဆိုတာရတယ်ဒီလိုရတယ်နားလည်ပါပုံတွေကတော့တပုံနဲ့တပုံလုံးဝမတူပေးထားချက်ကိုကြည့်ပြီးတော့ကိုကရှာထက်မယ်ဘာပုံတွေပေးထားလဲဘယ်လို property စပေးထားလဲမရှိလဲဆိုတာကိုကရှာထက်မယ်အဲ exercise 5.3 ကို page number exercise 5.3 page number 45 46 47 47ရေနောက်တစ်ခါကျတော့ end of unit review page number 54ရေကိုကြည့်ထားနားမလည်တဲ့ပုံရှိတယ်ဆိုလို့ရှိရင်မေးမယ် Monday ကျရင် Monday ကျရင်အစားထိုးယူပေးမယ်အဲ့ကျရင်မေးမယ်ရမလားအခုဒီပုံအကြောင်းကိုနားလည်လားဒီပုံကိုရှင်းတာနားလည်လားနားလည်ပါတယ်ချေဟုတ်ပြီအဲ့ဆိုလို့ရှိရင် Monday ကျလို့ရှိရင်အဲဒီဆက်ပြီးတော့ကြည့်ထား45 46 47 54ပုံတွေကိုကြည့်ထားနားမလဲတဲ့ပုံရှိရင်မေးမယ်ဟုတ်ပြီနော် manager မှာဆက်မယ်ဒီမှာပဲရက်ထားမယ် bye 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 bye